Okay အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့เนาะကျွန်တော်တငယ်ချင်းမတယောက်ကိုprofile gap လုပ်ပေးရင်နဲ့မိတ်ဆွေတို့အတွက်ကျွန်တော်ဒီပညာလေးမျှဝေပေးတာပါเนาะ profile gap ကKiwi browser သွားမယ်ဆိုရင်multiple 2ကအလုံးမလုပ်တာတွေဖြစ်တယ်เนาะ update မဖြစ်တာတွေဖြစ်တယ်ဗျ download ဆွဲပြီးတော့download file မကောင်းတာတွေပဲဖြစ်တတ်တယ်ဒါပေမဲ့ဘာ download မှာဆွဲကြမလို့ဘယ်နဲ့ဒီတခုတည်းနဲ့ပြီးတဲ့เนาะနီးလေးကိုကျွန်တော်ပြပါမယ်ရန်လဲလွယ်ပါတယ်ရန်လဲ safe ဖြစ်ပါတယ်เนาะ okay ရင်တော့ကျွန်တော်တို့ Facebook တွေကိုသွားကြည့်အောင်เนาะတကယ်ချင်းမှ Facebook ပေါ့เนาะ okay ဒီမှာမပါပါဘူးเนาะမပါပါဘူးเนาะ okay ဒါဆိုရင်ကျွန်တော်တို့ပြန်ထွက်လိုက်မယ်เนาะဒီကျွန်တော်ပြောတာဒီ software လေးပေါ့နော်ဒီ software လို့ download ဆွဲလိုက်ပါ Play Store ကဖြစ်ဖြစ် download ဆွဲလိုက်ပါဒါမှမဟုတ်ကျွန်တော် description ထဲမှာကျွန်တော် link လေးချပေးထားပါတယ်ဒီ wine browser လေးကိုနော်သွားရောက်ပြီးတော့ download ဆွဲနိုင်ပါတယ် okay အဲ့ထဲဝင်လိုက်ပါကျွန်တော် search bar မှာကျွန်တော်တို့ facebook.com လို့ရိုက်ချပါနော် Facebook ပေါ့နော် okay လိုက်မယ်ဆိုတော့ကျွန်တော် Facebook တွေ့ပါနော်အဲ့ထဲဝင်လိုက်ပါ okay ဒီနေ့ရောက်ပြီဆိုရင်တော့ message တော့အပေါ်မှာကိုယ့်ရဲ့ Gmail ဒါမှမဟုတ် phone number တစ်ခုထည့်ပြီးတော့ password ထည့်ပါဒါတော့ကို profile ကလုံးမဲ့ account ကိုထည့်ရမှာပါနော် okay ဒီရောက်ပြီဆိုရင်ကျွန်တော်တို့ဒါတော့လှုပ်ချင်တဲ့လောက်ပါမလှုပ်ချင်တဲ့နေမှာเนาะဒါတော့ free recorder ချင်းဆိုပြီးတော့ security လာတာပါကျွန်တော်တော့ပါနှိပ်လိုက်တယ် okay ဒီမှာလည်းကျွန်တော် block လိုက်တယ်ဗျာเนาะ browser မလို့ကျွန်တော်နှိပ်ထပ်နှိပ်လိုက်တယ် okay သူကတော့အစနေတိုင်းပြန်လာခိုင်းနေပါတယ် okay ကျွန်တော်ထပ်ပြီးတော့နှိပ်လိုက်တယ်เนาะဒီမှာလည်း scale လိုက်တယ်ကျွန်တော်ဟောကြပါနော် connection wifi နဲ့သုံးနေဆိုတော့ connection မကောင်းလို့ပါ scale လိုက်ပါနော်ဒီနားမှာလည်း net ထပ်နေလိုက်နော်ဘာမှမဟုတ်တာတွေက okay အဓိကဒီရောက်ဖို့လို့နော်ဒီရောက်ပြီဆိုတာနဲ့no thank okay ဒီရောက်ပြီเนาะကျွန်တော်တို့အောက်က facebook.com ဆိုတာလေးကိုနှိပ်လိုက်ပါเนาะဒီမှာကျွန်တော်တို့ဖြတ်လိုက်ပါဖြတ်ပြီးကျွန်တော်တို့ browser ဂျာကန် browser နဲ့သွားမှာပါเนาะclone was store ဆိုတာသွားမှာเนาะ c h r o m e clone w e b wa s t o i store เนาะအဲ့မှာ search ရိုက်ရှာလိုက်ပါပေါ်တော့မှတွေ့တဲ့ Chrome Web Store ကိုကျွန်တော်တို့ဝင်လိုက်ပါနော်ဟုတ်ဒီနားရောက်လာမယ်နော်ဒါဆိုကျွန်တော်တို့အင်္ဂလိပ်ပြောင်းလိုက်မယ်နော်ဒါ language တင်ပြောင်းတာပါโอเคဒီမှာ4000 ကွာလေးတက်မှာနော် search store ဆိုတဲ့နေရာလေးကိုနော်ကျွန်တော်တစ်ချက်ထောက်လိုက်ပါထောက်ပြီးတော့ကျွန်တော်ဒီနားလေးမှာနော် multiple for Facebook လို့ရိုက်ရှာပါနော်multiple multiple 2 2 for Facebook เนาะ Facebook ခေဖို့ဒီဒါတော့ကျွန်တော်တို့ကိုလေးနဲ့ရှာမယ်โอเคဟိုမှာ download ဆိုပြီးပို့ရကြလာပါပြီเนาะကျွန်တော်ဒီမှာတွေ့ပါပြီเนาะဒီမှာเนาะ add to clone ဆိုလို့နှိပ်လိုက်မယ်เนาะဒီမှာမြတ်ဒီမှာနော်ကွာပုံစံလေးနဲ့နော် multiple 2 for Facebook ဆိုကွာပုံစံလေး add to clone နှိပ်လိုက်ပဲနော် okay အဲ့မှာ add extension ဆိုလာပါရဲ့အဲ့ကောင်လေးကိုနှိပ်လိုက်ပါနော် add extension နှိပ်လိုက်ပါဒါ download ဆွဲပါလိုက်မယ် download ပြအောင်တော့စောင့်လိုက်ပါနော် okay ဒါဆိုရင် download ကြလာပါပြီနော်contact me follow me တဲ့သူကတော့ပြောပါရနော်ကျွန်တော်တို့ valid channel
ဒီမှာ content နဲ့မီ follow လုပ်ယူပါနော်ကိုယ်ကလည်းကိုယ်တော့မလောက်အဲ့လေ okay နော်ကျွန်တော်တို့ရတာများသေးပေါ့အောက်ဆုံးမှာနော်ကျွန်တော်တို့ menu bar လေးက1430ကိုနှိပ်လိုက်ပါနော်အပေါ်လို့ဆွဲလိုက်ပါဒါဆိုကျွန်တော်ဒီမှာ extension ဆိုတာရှိပါနော် extension ဆိုတာရှိပါအဲ့ကောင်ကိုထပ်နှိပ်လိုက်ပါ okay အဲ့မှာနေနော်ကျွန်တော် multiple tool for Facebook ဆိုတာရှိပါနော်အဲ့ကောင်ကိုထပ်နှိပ်လိုက်ပါနော် okay ကျွန်တော်တို့ Kiwi browser လောက်တောင်ဘာမှမရှုပ်ဘူးနော်ဟို file နဲ့တွားပြီးတော့ download ဆွဲကြတယ်မလို့တစ်ခါကြရင် file နဲ့တွားပြီး download ဆွဲရ update မဖြစ်တဲ့အချိန်နဲ့များတယ်ဗျကျွန်တော်ဆိုရင်2ခေါက်3ခေါက်လောက်တော့မရဘူးဗျ okay ချက်ချစ်ကလေးနှိပ်လိုက်ပါပြီးတော့ free tool ဆိုတာလေးနှိပ်လိုက်ပါ profile cat ဆိုတာလေးတွားလိုက်ပါနော် profile picture cat ဆိုတာလေးတွားလိုက်ပါ okay ဒါဆိုရင်ကျွန်တော်တို့ shake up okay ဒါဆို save ဖြစ်လားမဖြစ်လားကြည့်အောင်နော်ဘာလေးတစ်ချက်ထွက်လိုက်မယ်နော် okay this ဖယ်လိုက်ပြီအကုန်လုံးနော် okay ကျွန်တော်ပတ်ထွက်လိုက်ပြီ okay ဒါဆိုကျွန်တော် Facebook ကိုပြန်ဝင်မယ် profile ကိုပြန်ဝင်လိုက်မယ် okay ဒီမှာနော်ကျွန်တော်တို့ save ဖြစ်သွားပါပြီနော်ကျွန်တော်ပြပါနော်ဒီ profile ကရဲ့အတားချက်ကတခြားသူကကိုယ့်ရဲ့ profile ယူသုံးလို့မရပါဘူးနော် screenshot လဲခုနလိုရိုက်လို့လည်းမရပါဘူးနော်ကျွန်တော်ဒီမှာတော့စာကြည့်မယ်ဘယ်လိုရှိမလဲဆိုကျွန်တော်ရဲ့အကောင့်သွားလိုက်မယ်နော် okay ဒီမှာရနော်ဒါကျွန်တော်ရဲ့ဟွာလေးပါနော် okay ဒါလို့ screenshot ရိုက်ကြည့်မယ်ဗျ oh I have a document screenshot သူကတော့ပြောတော့ပါတယ်ကျွန်တော်လည်းမြင်အောင်ဖတ်နိုင်တော့ okay ဒါဆိုရင်ကျွန်တော် screenshot ရိုက်လို့မရပါဘူးနော် okay ဒါဆိုရင်ကျွန်တော်တို့ဒီမှာreport ထုတ်ရုံပဲရနော်ကျွန်တော်ဘာမှလုပ်မရပါဘူး okay ဒီလောက်ဆိုရင်မင်းစီတို့အနေနဲ့ဒီ wine browser နေပြီးတော့မင်းစီတို့အလွယ်တကူ download ဆွဲနိုင်ပြီလို့ကျွန်တော်ထင်ပါတယ်ဗျအားလုံးကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ page လေးကိုလည်း like subscribe လေးနဲ့လုပ်ပေးထားပြီးတော့ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe နဲ့အားပေးပါအောင်လို့မိတ်ဆွေတို့တောင်းဆိုပါတယ်ဟုတ်ကဲ့နောက်ထပ်ကျွန်တော်သိတဲ့နည်းပညာတွေလည်းပြန်လည်မျှဝေသွားမှာဖြစ်လို့ page လေးကိုလည်း like လုပ်ပေးထားဖို့မြစ်တာရက်ခံပါတယ်မင်္ဂလာပါအားလုံးရှင်လက်ချမ်းမြေ့ပါစေဗျာ